တားရရင်လာကြတဲ့မရဲ့ဖြစ်ပြီးပါလားအပန်းမကြည့်နဲ့အမေမဆိုပဲမဲတားလေးတွေကမမေမွေးထားအားလုံးပေါင်း6ယောက်မမေရဲ့တားအရင်လေးက1ယောက်သမီးလေးက1ယောက်ဒီတသားလေးတွေကအားလုံးပေါင်း6ယောက်မမေမွေးစားထားတာပါမမေရဲ့တားအရင်လေးတွေလိုပဲအပန်းတော့မကြည့်ဘူးဖြည့်ပေးတာဟိုမှာကြည့်ဦးဒါကြီးကတော့တားအကြီးဆုံးကြီးတရားရေတသားတရားရေတရားနေမင်းတရားတို့ခေါ်နေရ ကိုတရားရေ ဟာတားပါဆိုနေကမှဒီသမီးကလာပြီးတော့ဖျက်ရိုက်လိုက်လို့တော့ခါရဲ့ ဒီလိုပြီးလေ ဟိုဘောနော်ဟိုမမေမွေးထားတဲ့မှာတားလေးပေါ့သမီးလေးကတော့သမီးရောင်တားရောင်လေးကြောက်တော့ပါတယ်ပါ နွေအားလုံးထဲမှာသမီးလေးမိမမသိတာမမသိနန မိန်းကလေးနဲ့တွေ့ဆိုကြာပါစုကြာ ဘယ်တရားပြဝါရော အဲမှာကိုလည်းတွေ့ရင်တော့မိပေါ့ဘာဖြစ်လဲဟိုနေမိန်းကလေးလည်းတွေ့ရင်တော့စုကြာပေါ့ဟိုနေယောက်ျားလေးလည်းတွေ့ရင်ကို ဆိုကြနေရပူကြိုက်ဖြစ်သွားအောင်ပဲဟုတ်ကျေးဇူးတင်ပါတယ်ညီမလေးအမပေါ့မောင်လေးလည်းညီမလေးလုပါအောင်ဟဲ့အော်တာကျေးဇူးတင်ပါတယ်ရားဆိုယောက်ျားလေးပဲဖြစ်ရမယ်တတာ